ပရိသတ်များအားလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့စုပြည့်စုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ဇလန်းအောင်သင်္ခိုင်ပကြီကန်ကောင်းရဲ့ကောင်းငင်ရန်ပြန်တဲ့မြို့တော်အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်တွေးရဲရဲနှင့်စိန်ခေါ်ပွဲနန်းရှိရင်မြင်တွင်လက်ဝေပွဲကြီးကျင်းပရန်ပြင်ဆင်ထားသည့်လက်ဝေထိုးတက်စင်ကြီးကခန္ဓာကြီးမှလှပ၏ဘယင်မင်းမြတ်နှင့်တကွညီတော်အိမ်ရှိဆန်တို့ကြည့်ရှုရန်အတွက်မင်းကြီးစင်ကြီးတစ်ခုကိုလည်းတေချာပြင်ဆင်ထားလေ၏မကျင်းပစဘူးထူးကဲလာသည့်လက်ဝေပွဲကြီးမှုအနေနဲ့ရက်ရက်မှလာရောက်ထိုးတက်မြီလက်ဝေကျော်များပါဝင်ဆင်နွှဲမြီထိုးပွဲအားကြည့်ရှုရန်လာရောက်ကြသောပရိသတ်များကလည်းမင်းရင်ပြင်ဝဲပြည့်ကျက်နေပါတော့၏သူအထဲတွင်ဓားများကိုဝတ်၍ယူလာကြသောတောပုံးညီနောင်တစ်ကြိမ်တပည့်များလည်းရုပ်ဖြတ်ကာရှိနေပါသည်။တတ်မှတ်ထားသောချိန်ရောက်သည်နှင့်လက်ဝေပွဲကြီးစတင်မှာတော်သည်။မင်းကြီးသည်သူခေါ်ထားသောအနေနဲ့ရက်ရက်မှလက်ဝေကျော်များအားတောပုံးညီနောင်တစ်ကြိမ်ကိုနိုင်အောင်ထိုးတက်နိုင်မှာကကြီးမားသောဆုတော်လက်တော်များချီးမြှင့်မိဟုကြိုတင်မလုံးပေးထားသဖြင့်လက်ဝေကျော်များသည်ပြိုင်ဖက်များအားကြိုးစားပြီးထိုးတက်ကာအနိုင်ယူနေကြ၏။အော်ယာဟေးဗလာတေဝရဲကွာနော်ဟေးမုထိတာပြန်ထပါအောင်ကွလက်ဝေကျော်များသည်မိတို့ပင်ရေကုံရေကန်ထိုးတက်စီကမူညီနောင်တစ်ချိတ်တို့နှင့်ရှင်ပြရာသောသူများသည်မိတို့များမရှင်နိုင်ကြဘဲအလဲလဲအကွဲအကွဲဖြင့်ကြာဆုံးကရှုံးနိမ်သွားကြသည်ကြီးပင်ညီနောင်တစ်ချိတ်အောင်ပွဲတစ်ချိန်ခံတိုင်းပွဲချီပြိသက်ထဲမှာအောပါပီအော်ဟစ်လိုက်ကြသောသူတို့တပည့်များ၏အတန်များကလည်းဘဝတ်တို့တိုင်းစူညံ့နေပါတော့၏ကန္တာမင်းသည်သူခေါ်ထားသောလက်ဝေအကျော်မော်တွေ၏အလဲလဲအကွဲအကွဲနှင့်ရှုံးနိမ်နေပုံကိုကြည့်ကစိုးရိမ်စိတ်များဝင်လာပါတော့၏အင်းဒီအတိုင်းဆိုငါတို့အစီအစဉ်တွေဟာအောင်မြင်နိုင်စရာမရှိတော့ဘူးဒီတော့တော်ဘုံတွေဒီနေရာမှာတဆူတဝေးတဲ့ရှိနေတော့ချင်းမုံပြစ်မှဖြစ်တော်မယ်ဒီတော့ထို့ကြောင့်အနည်းတွင်အသင့်ရှိနေသောသူ၏ရဲမှန်များအားအချက်ပေးကာတော်ဘုံညီနောင်အားဖမ်းဆီးရန်အမိန်ပေးလိုက်ပါတော့၏ဒီတော်ဘုံသမားတွေကိုခုချက်ချင်းတယောက်မကြအောင်မိအောင်ဖမ်းကြဟေးထို့သောဖြစ်ပေါ်လာပါကမြည်တို့ခုခံကားခွဲတိုက်ခိုက်မြည်ကိုဂျိုဒန်စီစဉ်ထားခဲ့သောတော်ဘုံတစ်ကြိမ်ဤတပည့်များသည်ဘွဲချီသောလူအုပ်ထဲတွင်ဖြန့်ကျက်ချထားရမှမာလာသောလက်နက်များကိုထုတ်ကာရဲမှန်များအားပြန်လည်ခုခံတိုက်ခိုက်ကြပါတော့၏။ဝဲခင်တစ်ခုလုံးသည်ရုပ်ရုပ်သေးသေးဖြစ်ကာပြေးလွှားစူညံသွားတော့၏။တိုက်ရိုက်ခိုက်ပြေးဝပြီးကြမ်းတမ်းရဲရင်သောတော်ဘုံအဖွဲ့သည်ဘယင်နှင့်အိမ်ရှင်မင်းသားတို့ကြည့်နေသောမင်းကြီးစဉ်တို့ရောက်အောင်တိုက်ခိုက်ထိုးဖောက်သွားကြပြီးကြာယာဘယင်ဤကိုရံတော်တပ်ဖွဲ့အားတိုက်ခိုက်ချင်းမုံနေကိုင်းနန်းသွင်းတို့ပြန်လည်ဆုတ်ခွာလာသောဦးကြီးတော်ဖြစ်သည့်ဘယင်နှင့်အိမ်ရှိဆန်တို့ကိုတော်ဘုံညီနောင်တစ်ကြိမ်သည်လိုက်လံတိုက်ခိုက်ကာလောက်ကျန်တက်ဖြတ်လိုက်ကြလေသည်တို့ကိုတပ်ဖို့စီစဉ်တဲ့ဘယင်ကြီးကိုသေးကြစမ်းကွာအာအေးဘယင်နှင့်အိမ်ရှိဆန်တို့ကြာဆုံးသွားသောအခါမူးမက်များသည်သူတို့အသက်ချမ်းသာရာရရှိရန်မင်းသွေးပါတော့တော်ဘုံညီနောင်တွေထံတွင်တစ္ဆာခံလိုက်ကြကာထီးနှန်းကိုအနှင်းလိုက်ကြပါတော့သည်ကံကြမ္မာဟူသည်ကတားဆီးရန်ခက်ခဲလာပြီစွာ။ကံဤအလိုရဖြစ်ချိန်တန်ကဖြစ်ရပြီးပြက်ချိန်တန်ကပြက်ခဲရလေပြီ။ဘရောဟိတ်ကြီးတွက်ချက်နမိတ်ဖက်ခဲ့သလိုပဲနမတော်မှမွေးဖွားလာခဲ့သောသားတော်များကြောင့်ပင်ဩတရာပထတိုင်းတွင်ကံသာမင်းဆက်သည်စိတ်သွန်းသွားခဲ့ပါတော့၏။ဒေါ်ဘုံကြီးနောင်တစ်ချိန်နှင့်အဖွဲသားများသည်အသည့်တင်စနာမျိုးကိုတင်ပိုက်လိုက်ပြီးနောက်အကိုအကြီးဆုံးဖြစ်သောဝါတုဒေဝကိုအားလုံးကမင်းအဖြစ်တင်မြောက်ခဲ့ကြလေသည်။ဘရောဟိတ်ကြီးနမိတ်ဖက်ပြောကြားခဲ့သလိုဖြစ်ပေါ်လာခဲ့သည်ကိုတော့ကံတော်ကုံသွားသည်မှာကြားပြီးဖြစ်သောသူတို့၏ခမဲတော်ဥပဒါဂရနှင့်မဲတော်ဒေဝကံမာတို့ကတော့မသိမမြင်သွားခဲ့ကြရှာတော့ဒွာရဝတီ၏လျှို့ဝှက်ချက်ညီတော်တို့ဝင်လာတာတောင်မသိရအောင်ဘာရင်းများဒီလောက်စဉ်းစားနေရတာလဲကိုတော်ရဲ့ဟုတ်ပါနောင်တော်ဗလာရဲ့ငိန်နေလိုက်တာများကြောက်ရွံ့ကြီးလာလို့တောင်ထင်မိတယ်ဟာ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 ဝါသူဒေဝမင်းသည်သူမင်းဖြစ်ကိုရရှိခဲ့သည့်အတိတ်ဆက်ကြောင်းကိုစဉ်းစားနေသဖြင့်ညီတော်များအခစားဝင်လာသည်ကိုပင်သတိမပြုလိုက်မိပါချေ။အော်ညီတော်တို့ပါလား။ဘာရဲ့လို့မဟုတ်ဘူးကွယ်။ရောက်တက်ရာရာဟိုတွေးတီတွေးလျှောက်တွေးနေမိတာပါ။ဒါနဲ့ညီတော်ဗလဒေဝသွားတဲ့ကိစ္စအဆင်ပြေလာခဲ့ရဲ့လား။ညီတော်တို့ကြံရင်အဆင်မပြေတာဘာများရှိဘူးလို့လဲနောင်တော်ရဲ့။ဟဲ့ဟဲ့။ငါညီတော်တွေရဲ့အစွမ်းကိုအကိုတော်ကယုံကြည်လို့လဲဒီလိုတာဝန်ပေးပြီးစေခိုင်းရတာပေါ့။ကဲသိလားသမ ्या တန်တော်ဦးတင်ဆန်းပါအောင်။နောင်တော်ကရပန္နိတဟာပညာရှိပြီးပြီးဘေးတဲ့အကျဉ်ဟာမှန်ကန်လှပါပေတဲ့နောင်တော်ဘယင်မင်းမြတ်နောင်တော်ကရပန္နိတအကျံပေးသလိုညီတော်တို့ရုပ်ဖြတ်ပြီးရေလန်းကနေဒွာရာဝတီမြို့ထဲကိုဝင်ပြီးဒီမြို့ရဲ့လျှို့ဝှက်ချက်ကိုစုံစမ်းထောက်လန်းခဲ့ကြတယ်။အိမ်အဲ့ဒီတော့ဘာတွေတိခဲ့ကြသလဲ။မြန်မြန်လျှောက်တင်စမ်းမှာညီတော်ဗလာရဲ့ဒီလိုနောင်တော်ရဲ့ဒီဒွာရာဝတီမြို့တော်ကိုညီတော်တို့ဝင်တိုက်မယ်ကြံတိုင်းကောင်းငင်ကိုပြန်တက်သွားခြင်းဟာဒီမြို့တော်ကိုဘလူးတွေကစောင့်ကြနေကြလို့ပဲ။ဟေးအလိုဟာဟဲ
不拉提娃有小等家教，将你老娘吧，俺阿点多给家里。现在嘞，抓到我的苗老姑逮捕拉拉呢，苗老姑刚硬变那样，阿弟别打卡了，苗变嘛，不留着搞哈，米阳上米上街内路呗。阿弟米哈，现在嘞，期待拉拉米那呢，阿等 baby 苗老子阿吃别来的。阿弟路吃别来的呢，将那不留着哈，苗姑马起比高硬姑变得多家嘞。那时候呢，大家屋里没有哈，现在半夜别个跟我你打的，第一单数第没有过，打开铺也，我来鼓捣不包，不如老爷们嘞，今年什么你老多耶？第二一转眼来么地方呢，闹多耶？你老累了，送人他俩去休息吧嘞。第没有变道气嘛，咱们他见地人的别走呢，跟那地方人那没事的，绝对得把事的闹闹。你老跟他办的大家都累了，他的个小点来吧的，阿里绝对是个。老老路多呀嘛啦，你罗格拉本尼达，好点老路，哎里一地摊大皮，真个没面人，你罗路你两公伢来买路，你罗天天老路，你罗渐渐讲嘞，刘老先说罗，阿渐渐讲别来嘛对家嘞，格拉本尼达也讲我，你闹阿龙的博主来看啊，一地几摊是个没面人，没变当起度，你闹的起度的，免过是呢，出哪个家巴罗伊。一对子听到有多卡，话都电话免的。一对子啊，路外边是面十个路人面闹，地路地个没面白落伊。阿对面子地路地个没面白落，我偏家内嘛个偏手比白安。阿现一对，真老多地个话都电话免的，你闹古要都偏家白的。阿现一对听着地路地个没面人，要拉开家钱偏白的。阿对面子地路地个没面白落，我偏家内嘛个偏手比白安。第六把新一的，这边老路的，大家屋里没有过，再看一眼，阿静静就在给家吧嘞。大平妹，这边老路哪来？没有多好，高眼变得多大叫，把顶白奶骗你了么？米豆再看顶白也米过，两样比了么吧撇？除了看，跟那第八人那新一的，大家屋里没有讲过，表表了么呀？你若不拉电话，送上给的在，他就骗你了的。第六点面子，大家屋里过顶白路吧个。苗边端绵羊上月，苗上大王穿上那套白绸衬头，阿家爷们准备八百，电脑你弄的几百多吧？电脑个最连米个，特别用九十八里面。除了看电脑个，他们偏那样，米也起到这个盘丘边，电脑十七喇叭个，阿且么北边内部大王家咯。都来看吧个，电脑路那些奥面马里面。老车弟弟们，报名右边，但说丢破在里面，奥利奥报名哪些那样转？今朝如夜，你这样个 media group channel 里个 subscribe 六叉比较吧，欧路，他们当数就买嘞。